နယူဒီလီမြို့မှာကျင်းပမဲ့ G20 ထိပ်သီးအစည်းအဝေးမှာဗီယက်နမ်ခေါင်းဆောင်ကအမေရိကန်ဗီယက်နမ်ဆက်ဆံရေးတွေအကြောင်းဆွေးနွေးဖို့သူနဲ့တွေ့ဆုံလိုတယ်လို့သမ္မတဂျိုးဘိုင်ဒန်ကပြောကြားခဲ့ပါတယ်။ကျွန်တော်ကဗီယက်နမ်ဘက်ကဖုန်းကောတစ်ခုကိုရခဲ့တယ်။ G20 အစည်းအဝေးသွားတဲ့အခါတီးခြားတွေ့လို့တယ်ပေါ့လေ။ရုရှားတရုတ်တို့နဲ့အတူအမေရိကန်ကိုလည်းအထူးမိတ်ဖက်အဖြစ်မြင်တင်လို့တယ်ပေါ့လို့ဂျိုးဘိုင်ဒန်ကဆိုပါတယ်။အပြည်လအတွင်းအစည်းအဝေးတရက်မှာဗီယက်နမ်ဝန်ကြီးချုပ်နဲ့အမေရိကန်နိုင်ငံသားရဲ့ဝန်ကြီးတို့တွေ့ဆုံခဲ့ပြီးဝါရှင်တန်အစိုးရဟာတရုတ်ရဲ့ရန်လိုမှုတွေမြင့်တက်လာမှုကိုရင်ဆိုင်ဖို့အာရှရှိမိတ်ဖက်တွေကိုဆက်ဆံရေးမြင့်တင်ဖို့အတွက်နီးလန်းချလာလဲဖြစ်ပါတယ်။ဝါရှင်တန်အခြေစိုက်ဗီယက်နမ်တန်ယုံဟာဘိုင်ဒန်ရဲ့မှတ်ချက်နဲ့ပတ်သက်ပြီးတစုံတရာတုံ့ပြန်ဖြေဆိုခဲ့ခြင်းမျိုးလည်းမရှိခဲ့ပါဘူး။ဝါရှင်တန်အစိုးရအနေနဲ့ဟန်နွိုင်းနဲ့ပြည်ပြည်စုံနဲ့ဗျူဟာကျမိတ်ဖက်တရက်ဖြစ်အောင်ဆောင်ရွက်နေတာပါ။ဗီယက်နမ်ဟာအရေးပါတဲ့ပို့ကုန်ကုန်သွယ်မှုနဲ့အဓိကသွင်းအားစုတွေပံ့ပိုးပေးတဲ့အီယာမအင်ဒီဂျင်တရုတ်နိုင်ငံအပါအဝင်မီယူဖလာမိတ်ဖက်ဖြစ်တဲ့ရုရှားနိုင်ငံကိုဆန့်ကျင်သွားမယ့်အနေရကိုလည်းသတိကြီးစွာထားနေရတာပါဒီလိုဗီယက်နမ်နဲ့အမေရိကန်ရင်းနှီးတဲ့ဆက်ဆံရေးမှာဘလို့အကြောင်းအရာတွေပါဝင်နိုင်မလဲဆိုတာကိုပတ်ဝန်းရှိသူတွေကပြောကြားထားခြင်းမရှိပေမဲ့စီရေးပူးပေါင်းဆောင်ရွက်မှုတိုးမြင့်တာနဲ့အမေရိကန်လက်နက်တွေထောက်ပံ့ပေးတာတွေပါဝင်နိုင်ကြောင်းကျွမ်းကျင်သူတွေကပြောကြားခဲ့ပါတယ်ဝါရှင်တန်နဲ့အမေရိကန်ကာကွယ်ရေးကုမ္ပဏီတွေဟာဗီယက်နမ်တို့စစ်ဘက်ဆိုင်ရာအထောက်ပံ့တွေတိုးမြင့်လို့ကြောင်းဖွင့်ဖွင့်လင်းလင်းပြောကြားခဲ့ပြီးကမ်းခြေဆောင်သင်္ဘောတွေနဲ့လေ့ကျင့်ရေးလေ့ကျင့်တွေပေးသွင်းသူအဖြစ်ရုရှားနဲ့ဝေးကွာဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်